ပြင်ပါပါကျွန်တော်အိရှာနေပြီးတော့ဒီနေ့ရီဗျူးလုပ်ပေးမယ်ပြီးတော့ကျွန်တော်တို့ဒီအမ်ဘောဆင်းလုပ်ပေးမယ်ပစ္စည်းတွေကတော့ကျွန်တော်တို့ဒီကာလော့စ်လို့ပေါ့နော်ကာလော့စ်မော်ရယ်ကကျွန်တော်ဒီS90လို့ခေါ်တာပေါ့နော်စင်ငယ်ဂက်စပရင်အန်လေးပါစင်ငယ်ဂက်စပရင်အန်လေးကိုကျွန်တော်ဒီနေ့အမ်ဘောဆင်းလုပ်ရင်းနဲ့အဲသူ့ရဲ့စပက်ကလေးကိုလည်းပြောပြချင်ပါတယ်အာသူကကျတော့ကျွန်တော်စင်
ပြီးတော့လေအတုံးပြုလို့ရမယ်အဲသူအတုံးပြုလို့ရမယ်ဟိုဒီလက်မဆိုင်ကတော့16လက်မနေပြီးတော့ကျွန်တော်32လက်မအထိကိုဟိုကျွန်တော်တို့ support ပေးတယ်အဲပြီးတော့သူရဲ့9နဲ့ weight ကကြတော့ကျွန်တော်တို့2 kg ရနေပြီးတော့9 kg အထိကျွန်တော်တို့ဒီအဲဒီတင်လို့ရတယ်ဗောနော်သူရဲ့ဒီ ဆိုင်ပေါ့နော်ဗီဇာမောက်ဆိုင်ကကြတော့ကျွန်တော်တို့နှစ်မျိုးပါမယ်75 75 5mm ပတ်လည်းသုံးလို့ရတယ်လို့ကျွန်တော်တို့ဒီ100 mm ပတ်လည်းကျွန်တော်တို့သုံးပြုလို့ရမှာဖြစ်ပါတယ်โอเคကျွန်တော်တို့ unbox လုပ်ကြည့်အောင်โอเคကျွန်တော်တို့ box ထဲမှာပါဝင်တဲ့ PCB တွေကိုကျွန်တော်ကြည့်အောင်ဒါကတော့ကျွန်တော်တို့ installation manual ဖြစ်ပါတယ်ဒီ desk မှာကျွန်တော်တို့ဘယ်လိုဖောက်ဖောက်အောင်မယ်ဘယ်လိုတက်အောင်လဲပေါ့နော်အဲကျွန်တော်တို့ဒီမှာကျွန်တော်တို့ဟိုဒီအပေါက်ဖောက်ပြီးလဲကျွန်တော်တို့သုံးလို့ရတယ်လို့ဟိုဒီလိုညှက်ပြီးလဲသုံးလို့ရတာပေါ့နော်အဲဒီမှာသူ့ထဲမှာ ABCD EF ဆိုပြီးတော့ပါတယ်သူရဲ့အဲစကူတွေပေါ့နော်အဲစကူတွေ washer တွေသူ့ဟာနဲ့တူပေါ့နော်ဒီ manual တွေကိုကြည့်ပြီးတော့ကျွန်တော်တက်အောင်မှာဖြစ်ပါတယ်ဒါကတော့ egg ပေါ့နော် ဒါတော့အောက်ကနေခံတဲ့အပြားလေးပေါ့နော်ဒါလေးထုတ်ပါမယ်ပေါ့နော်နောက်တစ်ခုကကြတော့ဒီမှာလည်းအတူတူပဲညှက်ပြီးတော့သုံးရရတဲ့ဟာလေးပေါ့နော်ဒီ frame လေးပေါ့နော်သူ့ရဲ့ဈေးတန်းထဲမှာဒီကောင်လေးကquality ကောင်းတယ်ကျွန်တော်နောက်ပိုင်းအရင်တော့ကတော့ကျွန်တော်တခြား M တွေသုံးတယ်ပေါ့နော်နောက်ပိုင်းကျတော့ကျွန်တော်ဒီ M လေးကိုသဘောကျအောင်လဲကျွန်တော်ဒီ M လေးပဲကျွန်တော်သွင်းပြီးတော့ရှောင်းဖြစ်တယ်ပေါ့နော် ဒါကကြတော့ဒါလေးကကြတော့ရပါပေါ့နော်ရပါလေးဒီကောင်ကကြတော့ဒီ desk နဲ့ကျွန်တော်တို့ amp နဲ့ဂျားထဲမှာ desk ကိုမနာအောင်လို့သူကအောက်ကခံပေးရတဲ့အပြားလေးပေါ့နော်ဒါကကြတော့ဒီကောင်ကကြတော့သူ့ရဲ့ main unit ပါ main unit ကို gasping နေပါ okay သူကဒီအဲသူ့ကိုတစ်ချက်ဖြုတ်လို့ရှိရင်တစ်ချက်သတိထားမှာကြတော့ကျွန်တော်တို့ဖြုတ်လိုက်တာနဲ့သူက gasping ရဖြစ်တဲ့ကြောင့်ပြန်ကန်ပါတယ်နော်အဲလေးကိုသတိထားပေးပါ ဒါပါလေဒီမှာကျွန်တော်တို့ခုနကပြောတယ်ကျွန်တော်တို့ဒီမှာ visa mount visa mount 75 75 ပတ်လဲပေါ့နော် 75 75 ပတ်လဲရတယ်လို့ဒီမှာကျွန်တော်တို့100 mm ပတ်လဲလဲကျွန်တော်တို့ support လုပ်ပါတယ် monitor တော်တော်အများများအများစုက 100 ပတ်လဲပေါ့နော် 100 mm ပတ်လဲအဲကျွန်တော်တို့ဒီ visa mount support လုပ်ကြပါတယ်အဲ့တော့ကျွန်တော်ဒီအားနဲ့ပဲသုံးအောင်ပေါ့နော်ချို့ monitor တွေကျတော့ 75 ဖြစ်လို့ရှိရင်လည်းဒီအောက်နဲ့သုံးလို့ရတယ်အဲ့တော့နှစ်မျိုးစလုံးကျွန်တော်တို့သုံးလို့ရတယ်ပေါ့နော်အဲ့တော့ဒီကောင်ကတော့ကျွန်တော်သွင်းထားတဲ့ဟောင်းလေးကကျွန်တော် official DS90 official သွင်းထားတာဖြစ်ပါတယ် okay ဒီမှာကျွန်တော်တို့ဒီမှာ cable သွားဖို့အတွက်ကိုလည်းကျွန်တော်တို့အောက်မှာ cable tray တွေပါပါတယ် သူရဲ့အဓိကကတော့ကျွန်တော်တို့ဟိုဒီမော်ကျွန်တော်တို့အက်ကီးနဲ့ကျွန်တော်တို့အသုံးပြုအောင်ဖြစ်ပါတယ်သူရဲ့တန်းရှင်းကကြတော့ကျွန်တော်တို့ဒီမော် DSD Z ရဲ့အဒီမှာအက်ကီးတစ်ခုပါပါတယ် plus minus ပေါ့နော်အခုရမော်နီတာရဲ့ဝိတ်ပေါ်မူတည်ပြီးတော့ဒါလေးကို adjust လုပ်ပြီးတော့ကျွန်တော်ကစားမှာဖြစ်ပါတယ် okay နောက်ပိုင်းကျရင်ကျွန်တော်ဒီနောက်တစ်ခါကျရင်ကျွန်တော်ဒီအားလေးကို installation ပြုလုပ်ပုံလေးပါကျွန်တော်တင်ပေးပါမယ် Okay.
ဒီကောင်းလေးပေါ့နော်ဒီကောင်းလေးကိုကျွန်တော်တို့ဒီအမ်ရဲ့ဒီအောက်ခြေမှာကျွန်တော်စကူဆုံးအောင်ဖြစ်ပါတယ်အဲ့လိုပြထားတာပါဒီမှာပါအဲ့စကူဘာဘယ်စကူသုံးရမလဲဆိုတော့သူပြထားပါတယ် အဲ့တော့ဒီမှာသူ့မှာဒီမှာလဲအပေါက်ကျွန်တော်တို့ဒီမှာစကူချက်ဖို့အတွက်ကိုစကူထည့်ဖို့အတွက်ကိုအပေါက်အောက်သုံးပေါက်ပါတယ်ပေါ့နော်ဒီမှာလဲအပေါက်သုံးပေါက်အဲ့တော့ဒီကောင်လေးကိုဒီမှာတက်လိုက်ပါโอเคတက်ပြီးတော့ねကျွန်တော်တို့ကစကူထည့်လိုက်ပါအော်ဒီဘက်ကိုအရင်ထည့်လိုက်ပေါ့ဒီဘက်ကနည်းနည်းပူပြလို့ထည့်လိုက်ပါ ဒီမှာနှစ်ပလုံးထည့်လိုက်နော်နှစ်ပလုံးထည့်လိုက်ပြီးပြီတခုချင်းစီကိုစကူတခုချင်းစီကိုနည်းနည်းကျွန်တော်ဆိတ်ရှိရှိလေးနဲ့ပေါ့နော်ဘာလို့ဆိုတော့ဒီထည့်ပေးထားတဲ့အကီးကလည်းနည်းနည်းသေးတယ်ပေါ့နော်သေးတော့ကျွန်တော်တို့ဒီခရီးကနည်းနည်းကြက်ကလည်းနည်းနည်းလက်ပေါက်ကနိုင်နေနေတာပေါ့နော်အဲ့တော့ဒီဖြည်းဖြည်းချင်းနဲ့အကုန်လုံးဒီချာလေးချက်ပြလိုက်ပါ အဆုံးအထိကိုလုံးဝကျက်တဲ့အထိကိုကျွန်တော်ထိန်းပြီးတော့ကျက်ပြလိုက်ပါဘာလို့လဲဆိုတော့ဒီကောင်ကနည်းနည်းအဓိကကျတယ်ဘာလို့ကျွန်တော်တို့မော်နီတာရဲ့ weight တွေကနည်းနည်းများတဲ့အတွက်ကြောင့်ဒီကီးတွေကကျွန်တော်တို့တခြားကျက်ပြထားမှလားကျွန်တော်တို့နည်းနည်းခိုင်ခိုင်ခန့်ခန့်နဲ့ပြန်မပြုတ်ထွက်ပါဘောနော်ပြုတ်ထွက်စရာတော့မရှိတော့မရှိပါဘူးသိပြီးတော့သူပေါ့ဆိုဒီကောင်ကြီးကအရင်ကျက်ထားတာဆိုတော့လေပြီ
a B of Palm, what B beyond, you know, the Mascudono Palme, the EMA General General Fumidi, the Agit Kule, five mini Agit Kupamona. Okay, not saying touching me. General, this step one B, you know, but in a B, being a in a don't be solution, and General, not the Kuaja or General Dima, a fool, so the Halibono, Mabono. I found the Abalis or General, oh, the Galibono. Dikaoligu, Chonoru, Punaga, Chonoru Tatare, Tima Tavido, just Lomono. I know, Lovarale, Chonoru, Dikaoligu, Chonorua, Wabono, Yuzo, Duadimo, Duale, Baleso, Oaneve, DFP Neven, and a Chongabono. Chong doesn't know. A soul tigu, Chonoru Topale, Nelly, about to look your solution.
ကျွန်တော်တို့ကချိတ်လိုက်မှာဖြစ်တဲ့အတွက်ကြောင့်ဒီကောင်ဒီကောင်လေးနဲ့ချိတ်လိုက်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒါလေးကိုနည်းနည်းလေးအပြင်ထုတ်ထားပါဘောနော်အပြင်ထုတ်ထားအဲ့လိုဆိုရပြီโอเคအဲ့လိုဆိုရပြီโอเคပြီးတော့အဲ့မှာကျွန်တော်တို့ကဘယ်လိုလာချိတ်မလဲဆိုတော့ဒီခွေးနဲ့ဝင်ပြီးတော့ကျွန်တော်တို့ကဒီလိုချိတ်ထုတ်လိုက်မယ်ဆိုတဲ့ပုံပေါ့နော်ကျွန်တော်တို့ကဒီကောင
or 80 mm ဖြစ်တာအတွက်ကြောင့်ကျွန်တော်ဒီဘက်ကိုရွေးထားတယ်တကယ်နော်ဒီဘက်ကိုရွေးထားပြီးတော့ကျွန်တော်ဒီမှာကြက်မှာပေါ့နော် okay okay အဲ့တော့ခုနကကျွန်တော်တို့ဒီသူ့ချိတ်မဲ့ဟာလေးကိုစကူကိုကျွန်တော်တို့ဒီမှာအဆုံးထိနီးပါပေါ့နော်ကျွန်တော်တို့ short ထားလိုက်တယ်ပေါ့နော် short ထားပြီးတော့ကျွန်တော်တို့ဒီတကယ် main item မှာကျွန်တော်လာပြီးတော့ချိတ်မှာဖြစ်ပါတယ်အဲ့တော့ main item ကဒီလိုမျိုးပုံစံဖြစ်ပါမယ်နော်ကျွန်တော်မြင်အောင်ပြရမယ်ဆိုရှင်နော်ကျွန်တော်ကဒီလိုလာချိန်မှာဖြစ်ပါတယ်အဲ့တော့ကျွန်တော် platinum လေးရောအင်ထားနဲ့ကျွန်တော်ပြလိုက်ပါမယ်လာပြီလားဟုတ်ပါလားဒီမှာဆိုလို့ရှိရင်ကျွန်တော်ဒီလိုပုံစံနဲ့တွားပြီးချိန်ပြလိုက်ပါမယ်နော်ဒီဒီဟာလေးကိုဆွတ်ပြီးတော့ဒီဘက်ကိုတိုးလိုက်အောင်ပါမယ်နော်ဒီလိုပုံစံလေးဖြစ်မယ်အဲ့တော့အဆုံးထိအဆုံးထိကို short ထားလိုက် short ထားပြီးတော့ဒီအပေါက်အကျဲပေါ့နော်ဒီဘက်အပေါက်အကျဲတွေကနေပြီးတော့ဒီကောင်လေးကိုထိုးထည့်လိုက်ပြီးတော့ညဘက်ကိုရွှေ့လိုက်ပါတော့အဲဆိုရင်ကျွန်တော်တို့ဟိုပြီးတော့မှကျွန်တော်တို့သူ့မှာပါတဲ့ကျွန်တော်တို့အကီနဲ့ပြန်ကြည့်ရမှာပေါ့နော်ဒီကောင်ဒီကောင်ကိုလည်းကျွန်တော်တို့လုံးဝအဆုံးအထိကိုကျွန်တော်ကြက်ပေးပါအဲ့ဒါမှသာโอเคအဲ့တော့ဘယ်လိုပုံစံဖြစ်သွားမလဲဆိုတော့ကျွန်တော်တို့ဒီလိုပုံစံဖြစ်သွားမှာဖြစ်ပါတယ်ဒီတော့ကတော့ကျွန်တော်တို့ဒီမှာ dash မှာကျွန်တော်တို့ adjust လုပ်မှာဖြစ်ပါတယ်ဟိုကနေပြီးတော့ဒီလိုညှက်လိုက်မှာပေါ့နော်အဲ့တော့ကိုယ့်ရဲ့ dash site ကအရင်ဟိုပါနေရင်တော့ကျွန်တော်တို့ဒီ tag ကိုရွှေ့လိုက်ပေါ့နော်အရင်ထူတယ်ဆိုလို့ရှိရင်တော့နောက်ဆုတ်ပြီပေါ့နော်နော်အဲ့လိုပေါ့ okay ကျွန်တော်တို့ဒီအဆင့်ပြီးသွားပြီဆိုလို့ရှိရင်နောက်ထပ်တစ်ဆင့်ကိုထပ်ပြီးတော့ဟောကျွန်တော်တို့လုပ်ကြည့်ကြအောင်အလွယ်ဒါလွယ်ပါတယ်ခင်ဗျနောက်ထပ်အဆင့်အနေနဲ့ step 2အနေနဲ့တော့ကျွန်တော်တို့ဟိုဒီမှာ adjust လုပ်ပြီးပြီခုနအတိုင်းကျွန်တော်တို့ installation လုပ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီမှာကျွန်တော်တို့ညှက်မဲ့ dash up wire ကိုချိန်လိုက်ပါတော့။အောက်ကဒီကောင်လေးနဲ့ဒီကောင်လေးကိုဒီလိုလှည့်ပြီးတော့ရှေ့ပေါ်အောက်ချိန်လိုက်ပါတော့။ကောင်လေးကိုကျွန်တော်တို့အပေါ်အောက်ကိုဒီမှာသူ့ရဲ့ space ကျွန်တော်တို့ desk ရဲ့ဟို 80mm ဆို 80mm 20mm ဆို 20mm ပေါ့နော်အဲ့ထက်ထူရဲ့လဲထူရဲ့တစ်ယောက်ကိုဒီမှာချိန်ရအောင်ပေါ့နော်ချိန်လိုက်ပေါ့နော်ချိန်လိုက်ပြီးရတယ်ကျွန်တော်တို့ဟိုဒီမှာ desk မှာကျွန်တော်သွားပြီးတော့မောင်းရတယ် okay ကျွန်တော်မောင်းကြည့်အောင်ရပြီဆိုတာလဲခုနကကျွန်တော်တို့ဒုတိယအဆင့်မှာကျွန်တော်တို့ကဘာလုပ်လဲဆိုတော့ကျွန်တော်တို့ installation လုပ်မဲ့ desk ပေါ့နော်ကျွန်တော် installation လုပ်မဲ့ desk ကကျွန်တော်တို့အနားရှိအောင်ဒီပေါ့နော်အနားကိုဘယ်လောက်ရှိအောင်လဲဆိုတော့ကျွန်တော်တို့နှစ်လက်မှခွဲအနည်းဆုံးရှိရမှာပေါ့နှစ်လောက်မှခွဲအနည်းဆုံးရှိရမယ်အဲ့ဒါမှကျွန်တော်တို့ဒီကျွန်တော်တို့ gasring and lee ကဒီမှာညှက်မှာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ space ကိုပူပူလူလူရှိရမှာဖြစ်ပါတယ်ညှက်မှာဖြစ်တဲ့အတွက်ကြောင့်လေ okay အဲ့တော့ကျွန်တော်တို့လုပ်ပေးတဲ့ဒီ customize depth တွေဆိုလို့ရှိရင်ကျွန်တော်တို့ပတ်လည်းနှစ်လောက်မှခွဲအနည်းဆုံးကျွန်တော်တို့ခြံပြီးတော့ကျွန်တော်လုပ်ပေးပါတယ်အချို့ကြတော့လည်းမလိုလို့ရှိရင်တော့ဒီလုပ်တဲ့ဟာတွေလည်းရှိကြတယ်ကျွန်တော်တို့ frame ကို deep ခွေလိုက်တဲ့ဟာတွေလည်းရှိကြပါတော့နော်ဒါပေမဲ့တော်တော်အများစုပေါ့နော်အများစုကတော့ကျွန်တော်ဒီမှာနှစ်လက်မှာပဲခြံပေးလို့ရှိပါတယ်။ဘာလို့နှစ်လက်မှာပဲခြံပေးရလဲဆိုတော့ကျွန်တော်ဒီမှာကျွန်တော် gas ring မသုံးမဲနဲ့ M နေမသုံးတဲ့လူတွေလည်းဒီမှာကျွန်တော် cable tray တွေပြီးရင်လည်းပြီးလို့ရအောင်ဆိုပြီးတော့ကျွန်တော်အနောက်ကိုခြံထားပေးပါတယ်။ Okay installation လုပ်ကြည့်အောင်။အဲ့တော့ခုနကကျွန်တော်တို့ယူထားတဲ့ဟာလေးပေါ့နော်။ဒါလေးကျွန်တော်တတ်ထားတဲ့ဟာလေး။အဲ့တော့စပြီးတော့ installation စလုပ်မယ်ဆိုလို့ရှိရင်ကျွန်တော် desk မှာစမောက်မယ်ဆိုလို့ရှိရင်ကျွန်တော်ဒါလေးကျွန်တော်တို့အထဲဟိုထည့်ပေးတာတဲ့ဟာလေးပေါ့နော်ဒီကောင်လေးကိုကျွန်တော်တို့ကဒီ desk မှာဒီအောက်မှာခံရမှာပေါ့ဘာလို့ဆိုတော့ဒီမှာ desk ကိုကျွန်တော်တို့ကညံ့မှာဖြစ်နေတဲ့ကြောင့်ဒီ desk မနာအောင်လို့ပေါ့နော်ကျွန်တော်ထားခြင်းတဲ့နေရာမှာပေါ့နော်ထားခြင်းတဲ့နေရာမှာကျွန်တော်တို့ကဟိုအလဲမှာဆိုတဲ့အလဲပေါ့နော်ဘေးဆိုတဲ့ဘေးပေါ့အဲဘယ်လိုပုံစံလဲ
okay ပြီးရင် အထည်ကို ထုတ် ထည့် လိုက် ပေါ့ နော် ပြီး တာ ਨੇ ကျွန်တော်တို့ ဒီ မှာ သူ့ အောက် က ကျွန်တော်တို့ screw လဲ ပြီး အောင် ဖြစ် ပါတယ် ဒီ screw က လဲ ကျွန်တော် တို့ ဒီ မှာ ဟိုဘက် ဒီ ဘက် လှည့် လို့ ရ ရတဲ့ အတွက် ကြောင့် လုံးဝ သူ နဲ့ လုံးဝ အကက် ဖြစ် အောင် လို့ ကျွန်တော် တို့ ဟိုအဆင်ပြေတယ်လို့မှာကို desk အနေအထားမျိုး ਨੇ အဆင်ပြေတဲ့ပုံစံကိုကျွန်တော်တို့လုပ်ကျွန်တော်ကဒီ မှာ တော့ ကျွန်တော် desk က တော့ ဟော ကျွန်တော် ဒီ မှာ အနာ လုံး ထား တဲ့ အတွက် ကြောင့် ကျွန်တော် design လေး ဖြစ် အောင် လုပ် လိုက်ပါမယ် အဲ့ဆိုပြီးတော့ဒီအောက်ကသူ့ရဲ့ scope ပေါ့နော်သူ့ရဲ့ဒီဟာလေး view ကိုကျွန်တော်တို့အလုံးဝအကျက်ပေါ့နော်လုံးဝမလုပ်တော့တဲ့ဒီကျွန်တော်တို့ကျက်ပြရမှာဖြစ်ပါတယ်အဲ့ဆိုရင်တော့ကျွန်တော်တို့တော်တော်ကြီးကိုတော်တော်တော့ကျွန်တော်တို့ခိုင်းတော့ပါဘီဆိုတော့ကျွန်တော်တို့ဒီပုံစံလေးဖြစ်ပါပြီပေါ့နော်အဲ့တော့သူ့ထဲမှာပါရက်စကူတွေကအကုန်လုံးတော့အောင်လားဆိုတော့ကျွန်တော်တို့အကုန်လုံးမတုံးပါဘူးပေါ့နော်ဘာလို့အကုန်လုံးမတုံးလဲဆိုတော့ကျွန်တော်တို့အခုဒီအဆင့်ထိပြီးသွားပြီပေါ့နော်အဲ့တော့ဒီအဆင့်မှာကြာတော့ကျွန်တော်တို့အပေါက်ဖောက်ပြီးတော့ကျွန်တော်တို့သုံးရတဲ့ပုံစံပေါ့နော်ဟောအဲ့ဒါလည်းဒီမှာကျွန်တော်တို့ပါပြီးသားဖြစ်ပါတယ်အဲပါပြီးသားဖြစ်တယ်အဲ့တော့ကျွန်တော်ဒီကောင်ကိုတော့မလုပ်ပြတော့ဘူးဘာလို့ဆိုတော့ကျွန်တော် desk မှာအပေါက်မရှိရတဲ့ကျွန်တော်ညှက်ပြီးပဲသုံးတာဖြစ်တဲ့အတွက်ကြောင့်လေအဲ့နောက်ကခုနကကျွန်တော်ပြောသလိုပေါ့နော်အဲ့လိုဒီ desk မှာအနာသားတွေမရှိရဲ့အဲဒီခုံနေမျိုးဆိုလို့ရှိရင်တော့ကျွန်တော်တို့အပေါက်ဖောက်ပြီးတော့ဟောတုံးလို့ရပါတယ်အဲကော2 way တုံးလို့ရပါတယ်ခင်ဗျဟုတ်ပေါက်ဖောက်ပြီးတော့တုံးတဲ့ဟာလည်းထုံးကြီးလကောက်မဲ့လွယ်ပါတယ်ခင်ဗျဒီလိုပုံစံပေါ့နော်သူ့မှာလည်းအဲသူ့စကူတွေသူပါပြီးသားဖြစ်တယ်ဒီမှာသူ့မှာတက်တူဖရိမ်ပါပြီးသားဖြစ်ပါတယ်โอเคအဲ့တော့တိတ်ပြီးတော့ထွေထွေထူးထူးခက်ခက်ခဲခဲတော့မရှိပါဘူးပေါ့နော်ဟောဒီမှာပြင်ကျွန်တော်တို့ဒီမှာ visa mount အော် support လုပ်တယ်ကျွန်တော်တို့ monitor ပေါ့နော်ဒီကောင်လေးကတော့တော်တော်ကြီးကိုကျွန်တော်ကြက်ပါတယ်နော်ဘာလို့ကြက်တော်တော်ကြီးကိုကြက်လဲဆိုတော့ဒီကောင်တော်တော်ကြက်ထားမှသာအာကျွန်တော်တို့ဒီတက်စင်တဲ့ monitor ကြီးကဟိုအဆင်ပြေပြေနဲ့ဟိုတက်လို့ရမှာပေါ့နော်အော်သူ့ရဲ့ပတ်သက်တဲ့ score ကြီးကတော့ကျွန်တော်တို့ဒီမှာပါပြီးသားပါအဆင်ပြေတဲ့ဟာသုံးလို့ရပါတယ် washer လေးလည်းကျွန်တော်တို့သုံးလို့ရပါတယ်ကျွန်တော်ကတော့ဒီကျွန်တော် monitor ကတော့ကျွန်တော် AG မှာသုံးတာဖြစ်ရတယ်။ကျွန်တော် visa mount ကကျွန်တော်တို့ဒီမှာ visa mount က100ပတ်လေပေါ့နော်။100ပတ်လေ 100mm ပတ်လေဖြစ်တယ်။ချို့ monitor တွေမှာ 75mm ပတ်လေဖြစ်တဲ့အတွက်ကြောင့်ဟောကို visa mount နဲ့အဲအစင်ပြေတဲ့အဲဟာပေါ့သုံးပေါ့နော်။ကျွန်တော်က100ဖြစ်တဲ့တကြောင်ကျွန်တော် 100 နဲ့ပတ်သက်ပြီးတော့သုံးတယ်။ 100 အောင်မှကျွန်တော် school ကကြတော့ကျွန်တော်သူ့ရဲ့အထုပ်ထဲမှာပါတယ်ကျွန်တော်ဒီအထုပ်ထဲမှာပါတယ်ကျွန်တော် C school သုံးလိုက်တယ်ပေါ့နော်။ဒီ C school သုံးလိုက်စကူရီပြုတ်ချက်ပေါ့ဘောနော်စီစကူကျွန်တော်အသေးလေးကိုတုံးထားတာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီမှာလိုအပ်တဲ့ A ပေါ့ A အထုပ်ထည့်ရကျွန်တော်တို့ဒီမှာကျွန်တော် washer လေးကြီး washer လေးကျွန်တော်မမှီရဲ့အတွက်ကြောင့်ကျွန်တော်ဒီမှာ washer လေးထည့်ထားပြပါပါတယ် sorry အဲ့ဒီ washer လေးကျွန်တော်ခံပြီးတော့တုံးဖြစ်ပါတယ်အရင်ဆုံးတော့ကျွန်တော်တို့ဒီအပေါ်ဆုံးနှစ်ပေါက်ကိုအရင်ဆုံး school တက်လိုက်ပါတက်ပြီးတော့ကျွန်တော်တို့ဟိုဒီ M ရဲ့ဒီကောင်နဲ့ကျွန်တော်တို့ကအရင်ချိန်လိုက်ချိန်ရမှာဖြစ်ပါတယ်အဲ့ဒါတက်နေအဲ့လိုတက်ပြီးပို့လွယ်ပါတယ်ပြီးတော့မှကျွန်တော်တို့အောက်ကဒီအပောက်ကိုထပ်တက်ပေါ့နော်အောက်ကအပောက်ကို school ပြန်ဆုပ်ပေါ့နော်အဲ့ဒါပို့ပြီးတော့ကျွန်တော်လွယ်ကူပါတယ်ဒီကကျတော့ကျွန်တော်ဒီ gas spring အရဲ့အလဲ tension ပေါ့နော် tension မှာကျွန်တော်တို့ဟိုဗီဒီယိုထဲမှာတော့ကျွန်တော်မြင်ရလားမသိဘူးကျွန်တော်ဒီမှာဒီမှာ minus ပါတယ်ဒီမှာ plus ပါတယ်ပေါ့เนาะအဲ့တော့ဒီဘက် minus plus minus ဘက်ကိုလှည့်မယ်ဆိုလို့ရှိရင် तू อ่ะပျော့တယ်အဲဒီ weight ဟိုပေါ့တယ်ပေါ့เนาะပေါ့လေးတည်လို့ရတယ်အရင် monitor weight များတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာ plus ဘက်ကိုကျွန်တော်တို့လှည့်ရမှာဖြစ်ပါတယ် okay အဲ့ဆိုလို့ရှိရင်ကျွန်တော်ကဒီလိုပုံစံဖြစ်မယ်ဒါဆိုလို့ရှိရင်ကျွန်တော်ကဟိုနည်းနည်း minus နဲ့ကျွန်တော်တစ်ချက်ကစားထားတာပေါ့เนาะဒီလိုမျိုးပေါ့เนาะဒါပါဟိုမော်နီတာရဲ့ weight နဲ့မူတည်ပြီးတော့ကျွန်တော်ကဒီမော်နီတာကိုထားခြင်းတဲ့နေရာမှာထားလို့ရအောင်လို့ပေါ့နော်ဒီကောင်လေးကကျွန်တော်သုံးတာပါဆိုက်တဲ့နေရာကိုရွှေ့ပြီးတော့ကျွန်တော်တော့ပြီးတော့သုံးလို့ရပါတယ်အဲပြီးရင်ကျွန်တော်မော်နီတာဆင်းပြပါမယ်ပေါ့နော်ယူဆိုကျွန်တော်တို့ဒီမော်နီတာရဲ့ visa mount မှာကျွန်တော်မော်နီတာတော့ကျွန်တော် washer
နောက်ကွန်းထည့်ရပါတယ်ဟိုရှန်သုံးခွေပေါ့နော်ဟိုသူ့ရဲ့ဒီလိုဟာမျိုးလေးပေါ့နော်ဟိုဒီဒီဝါရှာလေးတစ်ခုဒီလိုတရုတ်ဝါတာရှိဒီဝါရှာလေးတစ်ခုပြီးတော့နောက်တစ်ခုကကြတော့ဒီကောဝါရှာလေးကနောက်ကိုဒီလိုထပ်ပြီးတော့ကျွန်တော်တို့ဒီလိုခံရတာပေါ့နော်ဒီလိုခံလိုက်ရတာပေါ့နော်အဲ့လိုမျိုးအရင်ဆုံးနောက်ခုစလုံးကိုကျွန်တော်ထည့်မှာထည့်ရတာပေါ့နော် ပြီးရင်အဲ့ဒီဝါရှာကိုကျွန်တော်အိုက်စကူထည့်ပြီးပါတယ်အိုက်စကူကကြတော့ကျွန်တော်တို့5mmပါတယ်5mmရတစ်ဖက်ကကြတော့ခရီးတစ်ဖက်ကကြတော့ကျွန်တော်တို့စတာပေါ့နော်အဲ့ကောင်နဲ့ကျွန်တော်တို့ဒီလိုဆုပ်ပြအောင်ရှင်းပါတယ်ကိုမှာစတာဝက်လည်းရှင်းလည်းအစင်ပြပါတယ်ပေါ့နော်အတူတူပဲပေါ့နော်โอเคအဲ့တော့ဒီလိုမျိုးနေထားမျိုးရောက်ပြီဆိုလို့ရှင်ကျွန်တော်ဒီ gas ring အဲ့ဒီကက်စပရင်အန်ကိုကျွန်တော်နှိပ်ချလိုက်ပါတော့နှိပ်ချပြီးတော့ကျွန်တော်တို့ဒီစကူလေးကိုနည်းနည်းလေးရှော့ထားပါတော့နော်ဒီကျွန်တော်တို့ဟိုဝင်သွားပြီပေါ့နော်ဒါဆိုဝင်သွားပြီဝင်သွားပြီကလည်းကျွန်တော်တို့ဒီမှာစကူကြက်ပါတော့နော်တကယ်လို့ကက်စပရင်အန်တန်ရှင်းတာလုံးဝတင်းထားမယ်ဆိုရှင်ဒီမော်ဒယ်ကြီးအပေါ်မြောက်တက်လာပေါ့နော်ကျွန်တော်ပျော့ထားလို့ပြီးမှသူ့ရဲ့ monitor weight ဆိုရင်ကျွန်တော်တို့ဟိုဒီ installation လုပ်တဲ့အပိုင်းပြီးပြီပေါ့နော်ဒီ tension ကို adjustment လုပ်တဲ့အပိုင်းမှာကျန်တော့ပါတော့နော်ဒီတော့အသက်ရှိတော့ကျွန်တော် monitor ဟိုဒီမှာ m မှာတော့ဟိုကျွန်တော်မောက်ပြီးသွားပြီအဲ m မှာမောက်ပြီးသွားပြီမဲ့ကျွန်တော် stand ပေါ်မှာပဲကျွန်တော်တင်ထားတာပါဘာလို့ဆိုတော့ကျွန်တော်ဒီ tension ကိုကျွန်တော်ဟိုအပြော့ဆုံးထားတာဖြစ်တဲ့ကြောင့်သူက မယုံသေးဘူးပေါ့နော်အဲ့တော့အတူမှာပါတဲ့ကျွန်တော်တို့ဒီဟိုဒီကျွန်တော်တို့5mmအခီးနဲ့ကျွန်တော်ဒီဇက်ကတန်ရှင်းကိုတစ်ချက် adjust လုပ်ကြည့်မယ်နော်ဒါဆိုလို့ရှိရင်ကျွန်တော်မော်နီတာဒီမှာကျွန်တော်ဟိုတက်လိုက်ပြီပေါ့နော်အဲ့တော့ကိုလိုချင်တဲ့အတန်ရှင်းရပြီဆိုတာနဲ့ကျွန်တော်တို့ကဒီတိုင်းပဲထားလိုက်အောင်ပေါ့နော်အဲ့တော့ကျွန်တော်လိုချင်တဲ့တန်ရှင်းရပြီဆိုရင်ကျွန်တော်တို့ဘယ်နေရာကိုလှုပ်ပြီးတော့ဒီလိုကစားကြည့်အောင်ပေါ့နော်အဲ့တော့ဒီလိုကစားကြည့်ကျွန်တော်ငြိမ်နေလားအပေါ်မှာရောငြိမ်နေလားအောက်မှာဆိုရင်ရော
ဒီကောင်းကြီးကအောက်ကနေပြီးတော့ပြုံးစုပ်ဖို့ကန်တက်လာမှာပေါ့နော်ဘယ်နေရာပဲတော်တော်အာမြန်မြန်အမျိုးလေးဖြစ်ကောင်းဖြစ်နေတယ်ဗျအဲ့ဒါတချို့သဘောတရားလေးမရှင်းလို့ပါခင်ဗျနော်အဲ့တော့ကျွန်တော်ဒီတန်းရှင်းလေးကိုနည်းနည်းဟိုကစားတာနည်းနည်းခတ်နေတာမျိုးလေးဖြစ်ကောင်းဖြစ်နေတယ်ဗျအဲ့ဒါတချို့သဘောတရားလေးမရှင်းလို့ပါခင်ဗျနော်အဲ့တော့ကျွန်တော်ဒီတန်းရှင်းလေးရပြီဆိုတော့ပို့ချက်လ
ตัวโหเตะอเส้นไม่ปิ๊ดออกบ่เนาะอย่างช่อไล่รู้สิเนี่ยตัวบ้องสู่ออกปลุกจักนี่มามันนายเนาะบ่เนาะไอ้ตอนดีกูโหลจินเนี่ยอนิถามอยู่ยาบีกูโหลจินเนี่ยอนิถามอยู่เลยชุยรู้ยาบีญีนี่บีสู่รู้สิงั้นเราอ่ะดีไดถ่าไล่ให้อยู่ยาบีบ่เนาะโอเคไอ้แล้วเราอ่ะก็สแตนด์โหเนี่ยเราก็มอนิเตอร์สแตนด์เราเผื่อรู้ยาบีบ่เนาะ ไว้ท้าพี่รู้สแตมป์ต้องว่าอะไรรู้นั่นมีอะไรนั่นมีอะไรอยู่เนาะทำให้ฉันรู้ว่าที่เดสเซอร์กูเนี่ยเล่นอะไรพิเศษเนี่ยตัวเจ้าฉันรู้ดาลีต้องอะไรเจ็บตัวบ่เนาะแล้วดีใจเลยเชื่อว่าเลยพัทุเจ้าว่าเลยสิรู้ภาษาบุกงวาร์เลยอะไรกูว่าจะรู้ฉันรู้เดสเซอร์มันเนี่ยเชื่อเนี่ยเล่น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 เล่
ဒီလှုပ်လှုပ်ရတာလဲပို့ပြီးတော့ဟိုလှုပ်လှုပ်လို့ပျော်တာပေါ့နော်အဲ့တော့ခုနကကျွန်တော်ပြောချင်တဲ့သဘောကကျွန်တော်တို့ဒီ monitor ကိုကျွန်တော်တို့ကဟိုတန်ရှင်းကိုကစားပြီးလို့ဝေဒါကြီးကပြုံးဆိုပြီးတော့
ဖြစ်နေတဲ့နေရာမှာမနေပဲနဲ့ဟိုကျွန်တော်တို့အိုးဆိုအပြုတ်ကြွားဝိုင်းဆိုတော့ကျွန်တော်ဘာလို့ချက်တတိထားမှာဆိုတော့အဲ့တော့ Vesa Mount ဒီ gas brake နဲ့ဝင်လို့ရှိရင်သူ့ရဲ့နိုင်တဲ့ kg ပေါ့နော်ဟောဘယ်လောက် kg နိုင်လဲဆိုတဲ့ပုံမှာကျွန်တော် monitor ဒီ stand ဖြုတ်လိုက်လို့ရှိရင်သူက stand ပါရဲ့တောက်ပါတဲ့ weight နဲ့တောက်မပါတဲ့ weight ကိုရှိသေးတာဟုတ်ဟို stand ချို့ဟာကြီးက stand တော်တော်လေးတာပေါ့နော်အဲ့ဟာကိုကျွန်တော်တစ်ချက်သိဖို့လိုတယ်အဲ့ဟာလေးကိုကျွန်တော်တတိထားပြီးတော့ဒီ gas brake နဲ့ဝယ်ပေးပါgasoline anyway gasoline anyway မှာခံနိုင်တဲ့ပမာဏရှိတယ်ပြီးတော့ခံနိုင်တဲ့လက်မရှိရပါတော့ကျွန်တော်ကောင်ကကြတော့ကျွန်တော်တို့32လက်မအထိ maximum ခံတယ်ဒါပေမဲ့ကျွန်တော်တို့ Xiaomi Mi Surface ပေါ့နော် Mi Surface Mi Surface 34လက်မမှာလည်းတချို့ကျွန်တော် customer တွေကဒီ Kaloc 90 single end တွေသုံးတယ်နည်းနည်းတော့ဟောအီးတယ်ပေါ့နော်နည်းနည်းအီးတယ်လို့ပြောပြီးမယ်သုံးလို့ရတယ်လို့တော့ပြောတယ်အဲသူ့ကိုသတိထားမှာကြတော့အဲ weight ပေါ့နော် weight ကတော့ 9kg အထိပဲအဲ support လုပ်တယ်ပေါ့နော် 9kg 10kg 12kg ဆိုလို့ရှိရင်အဲသူကတော့မနိုင်တော့ဘူးအဲ့လိုမျိုးဟိုကျွန်တော်တို့ထားတဲ့နေရာမှာမနေတော့ဘဲနဲ့ဆိုပြုတ်ကျတော့တာပေါ့နော်အဲ့လိုမျိုးအနေထားမျိုးဖြစ်သွားနိုင်တယ်အဲ့ဒီအတွက်ကြောင့်ပါနောက်တစ်ခုကကြတော့နောက်တစ်ခုကကြတော့ကျွန်တော်တို့ဟိုဒီဟောပေါ့နော်ဟိုဒီ tension လေးကိုကျွန်တော်တို့ဒီ tension လေးကိုကျွန်တော်တို့ကစားဖို့ဟိုတေချာလေးကစားပေးဖို့ကျွန်တော်တို့လိုပါတယ်ကိုလိုချင်တဲ့အနေထားမျိုးရအောင်လို့တေချာလေးစစ်ရှိရင်းနဲ့ကစားပေးဖို့လိုပါတယ်အတိတ်တော့လေထရီထူးထူးတော့လေကစားရဲ့ဆရာတော့မရှိပါဘူးလွယ်ပါတယ်ခင်ဗျဟုတ် Okay အခုဆိုရင်ဒါကြောင့် final set up ပေါ့နော်ကျွန်တော်ရဲ့ desk မှာကျွန်တော်ဒီ monitor ပေါ့နော် Visa Mount 100 ပတ်လေ support လုပ်တဲ့ Visa Mount ကိုကျွန်တော် Carlos DS90 Gasrin နဲ့ကျွန်တော်မောက်လုပ်ထားတဲ့ final set up ပါ Okay ကျွန်တော်တစ်ချက်လေးပြပြပါမယ်နော်ဒါလို့ရှိရင်ကျွန်တော်တို့ဟိုတော့ပြည့်ရပုံစံပေါ့နော်အဲ့တော့ပင်ရသွားချင်ပြီပုံပါပဲထားချင်ပါဆိုတော့ဟောပါပဲထားချင်ပါဟိုပင်ရဟိုကတ်ချွန်းရဆိုတဲ့ဘောကတို့ဒီပင်ရဆင်ရယူဝါယူဝါတို့ငင်းနေရမှာပေါ့နော်ဒီနေပြီးတော့ဟိုတော့ပြည့်ရတယ်နော်ပုံပါထားချင်ပြရတယ်ဆိုထားလိုက်ပြရတယ်ခုနကျွန်တော်ပြောတဲ့ tension လေးကစားသေးတယ်ထားပြရတယ်အဆုံးတော့မကြည့်ရဲကျွန်တော်ထားပြရတယ်ထားပြီးကျွန်တော်ထားပြရတယ်ပြီးရင်ကျွန်တော်တို့ဒီကောင်းက body cam တွေသုံးပြရတယ်အဲ့ဒီကဘုရတုံးရတယ်ဆိုတော့ပြန်ပြောဆိုတော့ကျွန်တော်တို့တုံးရတယ်ဒါကြောင့်ကျွန်တော်ဟာရအောင်လေဟိုကျွန်တော်ဒီမှာဒီကောင်က29 29လောက်မှဖြစ်တဲ့အတွက်ကြောင့်29လောက်မှဘူးဗျဒီ frame ကဒီလောက်ပဲလွတ်တော့တယ်နော်အဲ့တော့34လောက်မှတော့32လောက်မှလို့ဆိုလို့မရဘူးနော်ဟိုဒီဘယ်ကဘုရတုံးရအောင်နော်ဟုတ်ကဲ့ကျွန်တော်ရဲ့ဒီ eye level နဲ့ပေါ့နော်ဒီနေရာမှာကျွန်တော်ထားပြရတယ်အော်ဒီ monitor stand နေဆိုလို့ရှိရင်သူ့အောက်ကပါတဲ့ original down ဆိုလို့ရှိရင်ကျွန်တော် high adjustable မရတဲ့အတွက်ကြောင့်ဟိုဒီကိုယ့်ရဲ့ဒီ desk နဲ့ကိုယ့်ရဲ့ဒီ chair နဲ့ eye level နဲ့မညီလို့ရှိရင်ကျွန်တော်စတော့တက်တာကြီးကျွန်တော်ရည်ချတယ်လေအဲ့တော့ကျွန်တော်တို့ဒီ gasoline နဲ့တုံးရတဲ့အကြောင်းရင်းရတယ်အဲကျွန်တော်တို့အဲ့အကြောင်းရင်းကိုတရားချက်ပေါ့နော်ကြိုက်တဲ့နေရာကိုကျွန်တော်ရွှေ့ပြီးတော့ဟိုကိုယ့် eye level နဲ့ကျွန်တော်ထားလို့ရပါတော့နော် Okay ကျွန်တော်တို့ဒီလိုကျွန်တော် unboxing and review video ကိုကျွန်တော် page ကနေတင်ပြီးလို့ကျွန်တော် YouTube channel မှာလည်း upload လုပ်ပြီးပါမယ်အားလုံးကျေးဇူးတင်ပါတယ်